တရုတ်နိုင်ငံက၎င်းတို့ရဲ့လျှက်စစ်ဓာတ်အားပြက်လက်မှုအကျန့်တဲကိုဖြေလျှော့နိုင်ဖို့မြန်မာနိုင်ငံထံကလျှက်စစ်ဓာတ်အားတင်သွင်းမှုကို44ရာခိုင်နှုန်းအထိတိုးမြင့်ခဲ့ပါတယ်။ပြီးခဲ့တဲ့2020ပြည့်နှစ်ပထမ3လပတ်တွင်မြန်မာနိုင်ငံထံကလျှက်စစ်ဓာတ်အားတင်သွင်းမှုနဲ့နှိုင်းယှဉ်မဲ့ဆိုရင်ယခုနှစ်ပထမ3လပတ်တင်သွင်းမှုက44ရာခိုင်နှုန်းအထိတိုးတက်လာခဲ့တယ်လို့ South China Morning Post ကဖော်ပြထားတဲ့အချက်အလက်တွေကသိရပါတယ်။၎င်းတို့ရဲ့လျှက်စစ်ဓာတ်ဖြတ်တောက်မှုကဆက်ရုပ်များနဲ့စက်မှုလုပ်ငန်းတွေမှာပုံမှုဆိုးရနေပြီးပြင်ထားတဲ့ကြောင်မီသွေးမိုင်းတွေကဓာအားပုံမှုထိုးလို့ဖို့အာဏာပိုင်တွေကကြီးညာရတဲ့အထိဓာအားပြတ်တောက်ခဲ့ပါတယ်။တရုတ်နိုင်ငံအနေနဲ့ဆယ်စုနှစ်တစ်ခုအတွင်းအဆိုးရွားဆုံးဓာအားပြတ်တောက်မှုကိုဖြေလျှော့နိုင်ဖို့အတွက်မြန်မာနဲ့မြောက်ကိုရီးယားနိုင်ငံတို့ထံကလျှက်စစ်ဓာအားတင်သွင်းမှုကိုတိုးမြင့်ခဲ့တယ်လို့ SCMB ကရေးသားပါတယ်။လက်ရှိမြန်မာနိုင်ငံရဲ့ရေအားလေအားအပါအဝင်ကဏ္ဍဆောင်ကလျှက်စစ်ဓာအားထုတ်လုပ်မှုမှာတရုတ်ကုမ္ပဏီများစုကပါဝင်ပတ်သက်နေပြီးပြီးခဲ့တဲ့ဗန္ဒာနှစ်အတွင်းအကြီးအမားဆုံးရင်းနှီးမြှုပ်နှံမှုဖြစ်တဲ့အမေရိကန်ဒေါ်လာ 1.5 ဘီလီယံတန်မီလောင်ချိုင်လျက်စစ်စီမံကိန်းကတရုတ်ရဲ့ကြောထောင်းနောက်ကန်စီမံကိန်းလည်းဖြစ်ပါတယ်။လက်ရှိမှာနိုင်ငံခြားလျက်စစ်တအားအပြန့်လဲရောင်းဝယ်ကြဖို့တရုတ်မြန်မာနယ်စပ်ဖြတ်ကျော်တအားလိုက်စီမံကိန်းကိုလည်းအကောင့်ထဲပေါ်နေပြီးတရုတ်ဆိုရပိုင် China Southern Power Gate CSG နဲ့လျက်စစ်နဲ့စွဲဝင်ကြီးဌာန MOE တို့ကတရုတ်တမရရှိချင်းဖြင့်ရဲ့မြန်မာခီးစဉ်အတွင်း MOU ရေးထိုးထားပါတယ်။ဒါအပြင်လျက်စစ်တအားမဂါဝတ် 1060 ထုတ်လုပ်မဲ့ဆိုလာစီမံကိန်း 30 မှာလည်းတရုတ်ကုမ္ပဏီ28ခုကတင်တာအောင်မြင်ခဲ့ကြပြီးစီမံကိန်းအကောင့်ထံဖော်မဲ့ကုမ္ပဏီတွေအနေနဲ့ည20လုံးပိုင်ခွင့်ရရှိမှာလည်းဖြစ်တယ်လို့သိရပါတယ်ခင်ဗျာ။